ဒီရဲ့ပိုင်းအတွင်းမှာပဲဆိုအောက်သွားကြတဲ့မြန်မာမင်းသမီးများပရိသတ်များအားလုံးပဲမင်္ဂလာပါရှင်အေရှာစတာနယူးပေ့ချ်ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုပါရစေနှစ်ထောင်နှစ်ဆက်သုံးခုနှစ်ကတော့မင်္ဂလာနှစ်လို့ပြောလို့ရပါတယ်မြန်မာနိုင်ငံမထင်မထားတဲ့မင်းသမီးချော်လေးတွေတော်တော်များများကတော့ဘာကျွန်းမှာမင်္ဂလာဆောင်ကြတော့မှာဖြစ်ပါတယ်တသက်လုံးအပြိုအီးလုံးမယ်လို့ထင်ခဲ့တဲ့မင်းသမီးတွ
မှာစူးစီးပြီးတော့ဖော်ပြပေးသွားပါမယ်။လိုက်ပါပြီးတော့ကြည့်ရှုပေးပါအောင်ရှင်။နံပါတ်၁ကတော့ဤချောပူခနာကိုကောက်ကြောင်းအလားကြောင့်ပရိသတ်တီကြမှာရေပန်းစားတဲ့ဤချောပူကတော့မြန်မာနိုင်ငံရဲ့ထိတ်တဲမင်းသမီးတွေတဲကတယောက်လည်းဖြစ်ပါရင်အနုပညာလောကမှာဒေတင်သတင်းမထွက်ပဲနေခဲ့တဲ့အဆူဆူကမကြာသေးမီကပဲသူမရဲ့ချစ်သူနဲ့လက်ထပ်တော့မှဖြစ်ကြောင်းကိုပရိသတ်တီကိုအသိပေးခဲ့ပါရင်ချစ်သူသက်တမ်း၄နှစ်သက်တမ်းရှိပြီဖြစ်တဲ့ဆူဆူတို့အတွေ့ကတော့မကြာသေးမီကစိတ်ဆက်ထားခဲ့ပြီးတော့အခုတော့လက်ထပ်တော့မှဖြစ်တယ်လို့သိရတာဖြစ်ပါရင်သမားရဲ့ချစ်သူကသမားအပေါ်အမြဲလိုလိုအလိုလိုက်နားလည်ပေးပြီးတော့အရေးတကြီးကြီးဂယူဆိုင်ပေးပြီးအချစ်ခံနေရတာကြောင့်လက်ထပ်ဖို့အထိအဆုံးဖြတ်လိုက်တာလို့ပြောခဲ့ပါတယ်။သမားရဲ့ချစ်သူကတော့စီးပွားရေးလုပ်ငန်းရှင်ကြီးတစ်ယောက်ဖြစ်ပြီးသမားရောက်ခမကအခုကလေးကသမားအတွက်ဆင်ပြီးတဲ့တံပိုးကြီးလက်ဝတ်ရည်နာတွေကိုလည်းသမားရဲ့ဆိုရှယ်မီဒီယာပေါ်ကနေတင်လေးရှိပါတယ်။လက်ထပ်ပွဲနီးလာရင်တော့ပရိသတ်တီကိုအရင်ဆုံးအသိပေးသွားမှာပါလို့ပြောခဲ့ပြီးတော့နောက်ဆုံးမှာဤချောပေါ်ကသမားရဲ့ချစ်သူဖြစ်တဲ့စီးပွားရေးလုပ်ငန်းရှင် Moses Moon နဲ့လာမယ့်နိုဝင်ဘာလ18ရက်နေ့ညနေပိုင်းမှာထိုင်းနိုင်ငံနိုင်ယန်ကန်ချီမှာရှိတဲ့ Phuket Meredith Resorts Farm မှာမင်္ဂလာပွဲကျင်းပသွားတော့မှာဖြစ်ပါတယ်။သမားရဲ့ပရိသတ်တီကတော့အနှံ့ညောနေကြပေမဲ့ဤချောပေါ်ကတော့လက်ထပ်ပြီးရင်လည်းပရိသတ်တီကိုမေ့မသွားပါဘူး။သမားရဲ့ဘဝမှာပရိသတ်တီကသာနံပါတ်1ပါဆိုပြီးတော့အမြဲအားပေးနေတဲ့ပရိသတ်ကြီးကိုကျေးဇူးတင်ပါတယ်ဆိုပြီးပြောခဲ့တာဖြစ်ပါတယ်။နံပါတ်2ဝင်းမုံရွှေမြန်မာပြည်ရဲ့ထိတ်တန်းမင်းသမီးစီးရင်ဝင်တဲ့ဝင်းမုံရွှေကတော့ပရိသတ်အခိုင်အမာရရှိထားတဲ့မင်းသမီးတစ်လက်ဖြစ်ပါတယ်။ဝင်းမုံရွှေကိုပရိသတ်တီကတော့ကိကိလို့ချစ်စနုံနဲ့ခေါ်ကြပါတယ်။ဒါအပြင်ကဲကရုပ်ရှင်သရုပ်ဆောင်ဖွေးဖွေးနဲ့ညီမဝန်ခွဲဒေါ်ဆက်သူတွေဖြစ်ပြီးတော့သူတို့နှစ်ဦးစလုံးကအကယ်ဒမီရရှိထားပြီးသားမင်းသမီးတွေဖြစ်ပါတယ်။ကိကိလို့ချစ်စနုံခေါ်ကြတဲ့ဝင်းမုံရွှေကြီးကတော့အစိုးရဆန်းဆန်းခန့်လိုက်ရဲ့ရီစာဟောင်းလေးဖြစ်ပါတယ်။ပရိသတ်တီကတော်တော်များသဘောကျနှစ်ချိုက်ပြီးတော့ရှစ်ခဲရတဲ့အတွင်းလေးဖြစ်ပြီးအခုထိတောင်တွဲစီစနေသူတွေလည်းခံများများဖြစ်ပါတယ်။ဝင်းမုံရွှေကြီးကပြည်သူအချစ်တော်မင်းသမီးတစ်လက်ဖြစ်တာမို့အပြိုကြီးလုံးစေခြင်းတဲ့သူတွေများပါတယ်။ဒါပေမဲ့ပရိသတ်တီရဲ့ဆန္ဒမပြေဝခဲ့ပါဘူး။2023ခုနှစ်နိုဝင်ဘာ9ရက်နေ့မှာပဲသမားရဲ့အချစ်သူကသမားကိုလက်ထပ်ခွင့်တောင်းခဲ့တဲ့ post လေးကို I said yes ဆိုတဲ့ caption နဲ့သမားရဲ့ official Instagram အကောင့်မှာတင်ခဲ့တာဖြစ်ပါတယ်။ပရိသတ်တီတော်တော်များကတော့ surprise ဖြစ်သွားခဲ့ပြီးတော့ဝမ်းနဲ့နှမျောတသဖြစ်နေကြပါတယ်။အားလုံးသိကျင်နေကြတဲ့ဝင်းမုံရွှေကြီးရဲ့ချစ်သူကတော့အလမယ်မိုးဆက်ဝိုင်ရဲ့အကိုဖြစ်ပြီးတော့နိုင်ဖြိုးကျော်ပဲဖြစ်ပါတယ်။နိုင်ဖြိုးကျော်ကတော့ VB အချိုရီကမ်ပဏီပိုင်ရှင်လေးဖြစ်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့လုပ်ငန်းတော်တော်များကိုပိုင်ဆိုင်ထားတဲ့လုပ်ငန်းရှင်ပဲဖြစ်ပါတယ်။ပရိသတ်တီကတော့အားကျနေကြပြီးတော့အလမယ်မိုးဆက်ဝိုင်ကလည်းဂုဏ်ပြုပေးထားပါတယ်။အမြဲအင်တာဗျူးတွေတိုင်းမှာအခြေရေးကိုမင်းရင်စောင့်ကြည့်ပေးပါလို့ဖြေခဲ့တဲ့ကိကိတယောက်အခုဆိုရင်တော့တကယ်ကြီးလက်ထပ်တော့မှာပဲဖြစ်ပါတယ်။လက်ထပ်ပွဲမှာဘာဘီယုံမလေးတယောက်လိုလာနေမဲ့ကိကိကိုအခုကလေးကမြင်ရောင်နေမိပါတယ်။နံပါတ်3နန်းဆန္ဒလာထုံမင်းသမီးချောလေးနန်းဆန္ဒလာထုံကတော့အစိုးရဟန်ထုံရဲ့ဒူမာချောလေးတယောက်လည်းဖြစ်ပါတယ်။နန်းဆန္ဒလာထုံကဇလန်ထွေးရည်နဲ့နာမည်ကျော်ခဲ့တဲ့မင်းသမီးတစ်လက်ပြီးလက်ရှိမှာလည်းဇက်ကားရီကိုဆက်လက်ရိုက်ကူးရင်းအနုပညာလုံရှားမှုတွေများစွာပြုလုပ်လျက်ရှိနေရပဲဖြစ်ပါတယ်။အခြေအနေပတ်သက်ရင်အမြဲစောပါသေးရလို့ပြောခဲ့တဲ့နန်းဆန္ဒလာထုံးကတော့သမားရဲ့ Facebook စာမျက်နှာထဲမှာ Yes I do ဆိုတဲ့ caption နဲ့အတူသမားရဲ့ Paris မှာ romantic ဆန်ဆန်ရိုက်ကူးထားတဲ့ pre-wedding ပုံလေးတင်ခဲ့ပါရီပရိသတ်တီကလည်းသမားရဲ့ချစ်သူဘယ်သူလဲဆိုတာသိချင်နေကြပါရီမင်းသမီးတော်တော်များကလည်းစီးပွားရေးလုပ်ငန်းရှင်တွေဒိတ်ဒိတ်ကျဲတထေးတွေနဲ့လက်ထက်လေးရှိတာကြောင့်ဘယ်စီးပွားရေးလုပ်ငန်းရှင်ဖြစ်မလဲဘယ်ကုမ္ပဏီကိုပိုင်တာလဲအရာရှိလားစသဖြင့်ဝေဖန်မှုတွေနဲ့ပရိသတ်တီရဲ့သိချင်စိတ်လည်းပြင်းပြနေရပဲဖြစ်ပါတယ်ဒီနေ့မှနန်းစနာလာထုံးကတော့မင်းသမီးဤချောဖို့ဝင်းမုံရွှေရုံနဲ့အတူလက်ထက်ပွဲကိုအပြိုင်ကျင်းပသွားမှာဖြစ်တယ်လို့သိရပါတယ်နံပါတ်၄နီနီခင်စောအတန်ပါဝါအားကောင်းကောင်းနဲ့အစွေးတချင်းတွေကိုအမြဲတည်ဆိုလေးရှိတဲ့ဒိတ်တန်ရှင်နီနီခင်စောကိုတော့ပရိသတ်တီမစိမ့်တော့ပါဘူးနီနီခင်စောကမြန်မာနိုင်ငံထိတ်တန်းအစိုးရတဦးဖြစ်ပြီးတော့အစိုးပြိုင်ပွဲတော်တော်များများမှလည်းဒိုင်အဖြစ်ပါဝင်ခဲ့သူဖြစ်ပါတယ်တသက်လုံးအပြိုကြီးဘဝနဲ့အယုံထုံးတော့မယ်လို့ထင်ခဲ့တဲ့နီနီကတော့
2023年2月26日，同埃尔普瑞特的个案案件事件发生。阿古在马罗尼尼哈，同埃尔明拉布埃特普先生那边哦，今年没公开，但妈妈后，那超那十里公里阿萨马，那车多买了第二把哩。尼尼亚车都搞哩，是因为这乌皮比罗参加的台湾要拍照的第二把哩。第二话就马罗，第二少男是拿拉枪的，阿努比亚是尼拍的，一撮布文毛水，这段是尼尼看小罗搞哩，那下面那车多买了布瑞特的个第八台阿拍把哩。 然后这，比如这种妹妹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